ကျွန်တော်တို့ကလည်းဟိုဘာပေါ့ပြည်သူတွေကပြည်သူပေါ့နော်ပြည်သူတွေကပြည်သူဖြစ်တဲ့အတွက်ဒီကိစ္စရက်မှာပေါ့နော်အခုလက်လောဖြစ်ပေါ်နေကိစ္စတွေမှာကျွန်တော်တို့ဝင်ရောက်ပူးပေါင်းခြင်းဖြစ်ပါတယ်ဟုတ်ကဲ့ဟိုလက်လောအချိန်တွေကတော့ဒါပြောမယ်ဆိုရင်ကျွန်တော်တို့ဒီမိုကရေစီနိုင်ငံတစ်ခုပေါ့နော်ဟိုရနေတာကနေပြီးတော့ချက်ချင်းစုံစုံလိုက်ရတဲ့အနေအထားဖြစ်သွားတာပေါ့နော်လက်လောနေအဲ
โอเคဒီဘန်ဝင်နန်းနေနေတော့ဒီစီရီယံလှူရှားမှုကြောင့်ပြောမယ်ဆိုရင်ကျွန်တော်တို့ဘန်ဒီအားလုံးနှိပါပိတ်ထားရတယ်ပေါ့နော်ဘန်ဒီအားလုံးနှိပါပိတ်ထားရတယ်အဲပြီးတော့လည်းဒီဟိုဘန်ဒါရေးဒီလုပ်ငန်းတွေလည်းအားလုံးနှိပါရန်နာထားတဲ့အနေအထားဖြစ်နေတယ်ပေါ့နော်ဟုတ်ကဲ့ဘန်ဝင်နန်းနေနေတော့အခက်အခဲကတော့အခုလက်လောအချိန်တွေမှာတော့ကျွန်တော်တို့ဟိုအလုံးမသွားရတာပဲရှိတာပါဟိုဒါလည်းပြောမယ်ဆိုဒီအခုစီရီယံပေါ့နော်စီရီယံကိစ္စမှာကျွန်တော်တို့ဘန်ဝင်နန်းနေပူပေါင်းပါဝင်ဆောင်ရွက်နေတဲ့အတွက်ကြောင့်ဟိုအလုံးမသွားတာတခုပဲကျွန်တော်တို့ရှိတာပေါ့เนาะဒါကလည်းကျွန်တော်တို့ကပြည်သူတွေကပြည်သူကိုအဲ့တော့ကျွန်တော်တို့ကပူပေါင်းပါဝင်ဆောင်ရွက်နေခြင်းဖြစ်ပါတယ်ဟုတ်ကဲ့တခြားဘွဲ့စည်းတွေကဖြစ်ဖြစ်ကိုဒီဘန်ရပဲဖြစ်ဖြစ်တော့ဒီစီရီယံနဲ့ပတ်သက်ပြီးတော့ထောက်ပံ့မှုတော့မရဘူးပေါ့เนาะရအောင်ဆိုတာလည်းဒါကျွန်တော်တို့ကပြည်သူအနေနဲ့လှုပ်ရှားတာ哦ဒါဒီကျွန်တော်တို့ဒီ MBU ဒီဟာလည်းကျွန်တော်ဆိုကျွန်တော် Facebook page တစ်ခုပဲရှိသေးတယ်ပေါ့เนาะကျွန်တော်အနေနဲ့ဒီပုတ်လေးကဘန်ဝင်နန်းနေပူပေါင်းပါဝင်ထားတဲ့ဒီ Facebook page လေးတစ်ခုပဲရှိပါသေးတယ်ဟုတ်ကဲ့ဒီအခုလက်ရှိစီရီယံမှာလှုပ်ရှားနေတဲ့လူဟိုဝင်နန်းနေရောဒီကျွန်တော်အကုန်လုံးအနေနဲ့ကလည်းနိုင်ငံသားတယောက်ရဲ့တာဝန်နဲ့ကျွန်တော်တို့ကလှုပ်ရှားတာပေါ့နော်။ဟိုတယောက်တူတယောက်ရဲ့ဟိုသွေးဆောင်မှုကြောင့်တူတယောက်ရဲ့ effect ကြောင့်ကျွန်တော်တို့ဟိုပါဝင်လာခြင်းမဟုတ်ဘူး။နိုင်ငံသားတယောက်ဒီမြန်မာနိုင်ငံသားတယောက်ဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံသားတွေရဲ့ဟိုဖြစ်ပေါ်နေတဲ့ခံစားချက်ပေါ်ပူတည်ပြီးတော့တူတယောက်ချင်းစီရဲ့ပုဂ္ဂလိကခံစားချက်ကိုယ်နိုင်ငံပေါ်ချစ်တဲ့စိတ်နဲ့အခုလက်တော်လှုပ် CDM လှုပ်ရှားမှုမှာပါဝင်နေကြတာပါ။လက်တော်ဖြစ်ပေါ်နေတဲ့အခြေအနေပေါ်မူတည်ပြီးတော့သူတို့အနေနဲ့ရုံးတက်မာလားရုံးထွက်မာလားဆိုတော့ဟာဟိုသူတို့ရဲ့ပင်ကိုလူသိစိတ်တတ်နဲ့သိတယ်ဆိုရင်ရုံးထွက်မလားရုံးတက်မလားဆိုတာသူတို့မှသူတို့ဆုံးဖြတ်ပေးပါလိမ့်မယ်ကျွန်တော်တို့ဟိုတိုက်ပွဲဝင်နေတဲ့ဒီဒီမိုကရေစီရရှိတဲ့အချိန်ထိအဲ့ဒီနေ့မှာကျွန်တော်တို့ရဲ့ဒီ CDM လှုပ်ရှားမှုကျွန်တော်တို့ဝန်ထမ်းတွေကျွန်တော်တို့ပြည်သူတွေအနေနဲ့ရက်တက်မှုစဉ်းစားထားပါတယ်ဟုတ်ကဲ့